ဒီဒိုင်ဘာနော်နောက်ထပ်ပြင်ကို size ချင်တဲ့ emoji လေးတွေရှိရင်ပြင်ရ comment ထဲမှာမှတ်ထားပေးနော်အဲဒါပြင်တစ်ခုချင်းစီကိုပြင် like စာပါပေးပါလေးရှိပါတယ်အားရှင်အားလုံးဆက်